那他水碰不了得送啊嘛那他得送啊嘛谢谢你呢得送啊嘛大米一张陪马大马木多难比度的马变你呀不嘿脱西哟我一天吧妙病啥的爹娘没得牙都没得今天加啥嘿我的爹啊今天加啥的啊你没嘛你都没别死比吧今天加啥的你没得妙病脱带我没病啊给了母吧骗给了母吧骗给了母吧骗你给我你的我老婆婆也没得对的对的啊对的你这样我不能变帮车把劲的我跟你都跑那跑一走一走帮车那走的沙坡木那来走的啊沙坡木了我问你配啊啊别了你说我也不得了我得了我不要你你家里的我那我的配啊我那我的配啊给了我配啊给了我把给啊马路哪有吗哪有姑娘没路不行给没路不行哪有都带一半的都快要了你有个路路给路呀马路妈妈配啊先配啊那么你啊真的没有你谁吃么子你还谁生下来谁都管的朋友要你玩的哎呀你家的比都露露啊塞了没听没听的露塞的你妈不拿来塞了比都啊哎呀这种没有过来啊塞看了没有这种没有过来看没有大钱的外面大钱的外面没那个你要得去的话没有拿着钱打杯吧没钱打杯不能呀不能来的要去吧的那咱妈出门别哭钱，都快回来了。大米哦，皮都露出哦。哎，这毛真他妈假的呀！要谁看你了？啊？哎，这还没有交过来，但是你我没算来的。没啊，瓜，你有点事的，没他。你嘛你那边俺爹给寄下来，俺那嘛你没给人所有寄下来的。我俺你来没要？俺你来没要？俺你嘛你了嘞？我没路，刚好让我们离走。你妈生病了，俺生生也你没出来，俺不都嘛在那嘛么？哎，都脑子有叫你呀的，不怕吧？没事。脑子叫了，你们表奶奶，没在搞嘞，哪条毛事了？为了为俺俺在搞不都嘛？哪么条？俺嘛哩，俺哪里得来有钱？哦，地产地嘛，是俺一片没搞，有得理啥家没住？天哪，我家的俺包来没有，包来没有，早干了一片的，没事。俺在搞不都嘛？哪么条家务了？不都啊，哪条嘛了？不都嘛？哪么条？俺来哪么条？哪有？俺们乱大路人咯，不要嘞！你叫过去的啊？面哪嘞？这地的他妈没洗得了，不要来的。哦，弄来的你妈妈了，不要来的，这个老年嘞，比都露露都快要没哈的呗。你又不都啊，脸上嘛肉，你这个不都啊，哪条嘛肉？俺们说来了，我找他哪条呢？俺这个比都也哪么条家伙了？不露露哪条嘛肉？啥东西？工资弄的，哎呀，俺表弟，工表弟。不也没来参加嘛？工程弄了，深深扎皮了。哦，烧的这布料嘛，可能他们养坏了嘞。烧的这被子，可能他们养坏了，是吧？大皮嘛，也积下了，没记，也积下了，皮都露露啊，啥的呀嘞？哦，这被垫的家了，你大皮啊，是没好好照理了。哦，阿龙身边养猪皮了，这被子烧的，可能他们养猪皮了。啊，可倒些他们养的了，可倒些他们养的了，阿么嘞？家了嘛，搞家的啦，烧的。那是搞不都嘛，拿不着家务。不都嘛，拿不着务。看得到那养费，那么养，不能那养你嘞。到些到那养你玩的皮啊。那是搞哪头了？到那头没关了嘛，没事。那你到那头关了？那你到那头关了？我都快要打破皮肚的。那没啊，我这里啊，都皮没拿嘛，没空天天吃吃，多皮皮肚的。阿爷是没在阿里多玩的。阿达不熟的，阿达不熟的。阿拉不熟嘞，不也熟不了耶？路也也，那不了我提前嘞。啊，不了，你们不也变嘛？打你们变，俺都在家边嘞。哎，你是要看哦，看俺变没啥嘞？不要干话嘞，没劲。你阿拉让嘛把撇的，别们那嘛没工作表了，比都露露罢了。他把我陪俺呢，撇的，想啥都没样子说。哎嘞，他把我陪俺呢，说了，过得那个那边大风，大米大米流行流行嘞，不都嘛想啥都没样。哎，想啥都没样，妹妹。所以啊，搞怪了呀嘞！所以啊，搞怪了呀嘞！
အစိုးရတည်းကဒါမျိုးတွေဖြစ်မဲ့ဆိုအချိုကြိုတင်ကာကွယ်လို့ရတယ်လေအေးလေငါဟိုတည်င်းနေပါလေငါလည်းကြိုပြီးတော့ကြင်ညာခိုင်းဖို့ပါမင်းကြီးရဲ့ဒါပေမဲ့ငါလည်းအဲ့လိုညံမမမီတာဟမ်ညံမမီမဲ့လည်းဘာလို့ဘယင်တက်လို့ဒါတော့မှဘာလဲဘာဖြစ်တယ်လုံလာဝရိယထားဟမ်ပြည်သူလူထုလုံလာဝရိယထားလုံလာဝရိယထားပြီးတော့ပြန်လဲပြီးတော့ထူထောင်မယ်လေတိုင်းပြည်ကိုပြန်လဲထူထောင်မှုနေတာနင့်ကိုနေတော့ဆဲမခံမှုအရင်လောက်ပါအောင်ဟမ်ဘယ်နဲ့အဆဲမခံမှုအရင်လောက်ပါအောင်ဟမ်ဟောငါဆဲခံတာအရင်မကြည့်ဘူးလေတိုင်းပြည်ကိုပြန်လဲထူထောင်မယ်လို့ငါပြည်သူတွေအားရှိမဲ့စကားတွေမော်တီပေးခဲ့တာလေအော်ပြည်သူတွေအားရှိမဲ့စကားကိုမော်တီပေးခဲ့တာကိုစကွန်ကိုလိုက်အောင်ပြောဟမ်ကိုစကွန်ကိုလိုက်အောင်ပြောလက်ထဲမှာလဲတန်းတန်းနဲ့ဟမ်ဘာဖြစ်ရင်တော့ဟမ်ကိုဘကိုတင်မြောက်ပြီးကိုဘကိုဘယင်ဖြစ်လာတာနေဘယ်သူမှပြည်သူလူထုမပြောနဲ့ငါအနိဒာလို့တော့ငါလက်မခံဘူးဒါပဲပြောပြောမင်းကြီးရဲ့ပြည်သူလူထုဟိုခေါ်အားရဖို့အတွက်ငါပြောတာပါအားပေးတာပါအားမပေးနဲ့အားလည်းပေးနဲ့ကြံလေထူထောင်မှုပြောပေးတာဟာပြန်လဲထူထောင်ပါလားမင်းကိုယ်တိုင်ကိုကိုကိုတော်မအရင်ပြန်လဲထူထောင်ပါဦးမင်းတက်ကလူတွေလူများတွေပြည်သူလူထုကိုမော်ဒီပေးဖို့နည်းနည်းသာသာမင်းတက်ကလူတွေပဲအရင်မော်ဒီပေးပြီးတော့ပြန်လဲထူထောင်ရေးလုပ်ဟာတက်ကမှဘာဖြစ်နေလို့လဲဘာဖြစ်ရမလို့ပြက်စီးနေပြီပြက်စီးနေပြီတက်ပြက်နေပြီတက်ပြက်နေပြီတက်ပြက်နေပြီတက်ငါမဆွဲနဲ့ဟမ်ဟိုဒီနေ့တိုင်းပြည်မှာအခြေအနေဘာထူးလဲဒီစားအုပ်စီကိစ္စပဲလားမှန်ပါဗျာကျွန်တော်မျိုးတိုင်းပြည်ရို့တန်တော်ဦးတင်ရမယ်ဆိုရင်ရွှေနားနှစ်စုပန်းစင်တော်မူပါဗျာဒီနေ့ကတော့ဈေးဥပောက်ပါဗျာဈေးဥပောက်ပါဗျာဈေးဥပောက်ကောင်းလားမှန်ပါဗျာဈေးဥပောက်ကောင်းတယ်ဆိုရင်ကြားချင်တယ်ဘာဘာဈေးဥပောက်ကောင်းတယ်ပြောစမ်းမှန်မှနားစင်တော်မူပါကျွန်တော်မျိုးတန်တော်ဦးတင်ပါမယ်တနင်္လာရီတိုင်းရောင်ပင်ကုန်းကြေးွာမှာအဲ့ဒါငါတို့အသာစီးရတဲ့နေရာတနင်္လာရီတိုင်းဆိုတာငါတို့တက်မလို့ကြီးကတိတ်တိတ်ချာချာကိုထိတ်ချုပ်ထားတဲ့နေရာဘာဖြစ်လဲပြောစမ်းမွေးငါလေးပွဲပါဗျာမွေးငါလေးပွဲမှန်ပါဗျာဟာလဲမွေးငါလေးပွဲဆိုတာမွေးငါလေးပွဲဆိုတာစစ်ခွေးလေးရောက်သေးပါလေခင်ဗျာဒီတနေ့လိုက်တိုင်းညောင်မင်းကုန်းကြီးရွာမှာငါတို့ဘက်ကမွေးငါလေးပွဲဟုတ်ပါခင်ဗျာအရှင်ခင်ဗျာတပည့်သားဆိုးသားမိုက်တွေလေးရောက်သေးတော့ပါခင်ဗျာအော်မွေးငါလေးပွဲဆိုတော့ရိုးရိုးပဲလားဟိုအကျော်တွေအိုးဘဲဥတွေပါသေးလားအိုးဘဲဥတွေမဟုတ်ဘူးခင်ဗျာအကုန်ပါငါဖဲတွေပါပါပါလေခင်ဗျာနေပြောတော့ဈေးဥပောက်ကောင်းတယ်ဆိုမှန်ပါခင်ဗျာအမတန်ဓာတင်ပဲကမလဲဖက်ရန်ကုန်မြို့တောင်တကုန်းတရခွန်ရက်ကွက်ကအုတ်ချုပ်ရဲမှုကြည်ထွန်းဖះတိလာကြည်ထွန်းတဲ့ကောင်တွေကအစ်စိပဲလေကြောင်းဒီမတ်တွေဘော်ရာတွေတငယ်ချင်းတွေလေဟုတ်ကြည်ထွန်းပါလေပြောမှန်မှကြည်ထွန်းငွေငါဖြစ်သွားပါပြီဖះမိရတော့ကွာဈေးဥပောက်ကောင်းတယ်ဆိုပြီးကိုကြည်ထွန်းတယောက်တည်းလာမှန်မှຢာအိမ်မှုတော့အစ်စ်ပါသေးတယ်ဖះပွဲနဲ့ပွဲသေးတယ်ပေါ့မှန်မှဖះပွဲသေးတဲ့ပွဲသေးနဲ့လိုက်ပွဲလေးပါထည့်ပေးတာအရှင်ဖះမငိုတော့မူပါတယ်ဖះဒုက္ခပဲကွာဒီအုတ်ချုပ်ရေးမှုဆိုတာငါတို့ပေါ်တာဆွဲခိုင်းလူစုခိုင်းဟိုဒီကောင်တွေစီကပတ်စံတောင်းပြီးတော့ပြည်သူလူထုဟိုညှိပန်းနှိပ်စက်နေတဲ့ကောင်တွေဒီလိုကောင်တွေခိုင်းကောင်းတဲ့ကောင်တွေကိုအခုမွေးငါပြစ်သွားပြီဆိုတော့တိုင်ပတ်ပြီးဘောကွာအုတ်ချုပ်ရေးမှုတွေမရှိလို့ရှိရင်ဘယ်လိုလုပ်မလဲမှန်လားပါအရှင်ဖះအရှင်ဖះစိတ်ရွှေစိတ်တော်မညှိုးလိုက်ပါနဲ့အော်မင်းပြောတာကောင်းတာလေးကြီးပဲကိုငါ့ကိုရွှေစိတ်တော်မညှိုးပါနဲ့တဲ့ဒါတော့စိတ်ဆင်းရဲစရာလေးကြီးပဲပြောတယ်ကောင်းတာလေးရွှေပြောပါမှန်ပါဖះပြင်ဦးလွင်မြို့နယ်ကစစ်မှုထမ်းမှုလူ90စုခိုင်းတာပါလေခင်ဗျာဖောင်းတော်ကမှန်ပါဖះအုတ်ကြီးကစုပေးနေတာအုတ်ကြီးကလူစုပေးနေမှာကျွန်တော်တို့ပြန်လဲတဖန်ပြန်လဲပြန်တိုက်ပါမယ်ဗျာအော်ပြူစောထီးတွေအဲတို့စစ်မှုထမ်းမှုအတွက်တတိတာအဖိုးကြီးဖြစ်တာတွေပါလေရေးမကြည့်ဘွားဖြစ်တာတွေရေးမကြည့်လူ90ရဖို့ရေးကြည့်တယ်မှန်ပါဗျာလည်းမကြခင်မွေးငါဖြစ်မှာဒါပေမဲ့လူ90စုပြီးမှမွေးငါဖြစ်လို့ပြောလိုက်မှန်ပါဗျာကျွန်တော်မျိုးပြန်လဲလို့ရှိရင်အမိတ်ရပြန်လဲပြောပြလိုက်ပါမယ်ဗျာလူ90ရှာပြီးတာနဲ့သူ့လည်းမွေးငါတန်းလို့ခိုင်းလိုက်ပါမေးမွေးငါတော့တန်းမလို့ခိုင်းနဲ့လေသူပါလို့သူစုပေးနေနောက်ထပ်လည်းစုပေးအောင်ပါပေါ့မွေးငါမဖြစ်စေတဲ့လူတွေချာပါလားလေအဲကောင်စုတွေပဲချလိုက်တင်ပါဗျာဟာတင်းမဖះဆိုဘုံကြီးဘုံကြီးပြစ်နေပြီတရုတ်ဘုံကြီးပုံစံပေါက်နေလို့လားဟွာနဲ့ဆိုမှန်ပါဖះအဲ့ချက်တော့တင်းပါထူးလေမမရွှေစိတ်တော့မညှိုးလိုက်ပါနဲ့ဗျာဩလာပြန်ပြီကွာကောင်းလာပြောစမ်းပါဒီနေ့လဲဈေးဥပောက်ပါတယ်ဖះဈေးဥပောက်ပါတယ်ဖះမွေးငါနေပြစ်ပြန်ပြီလားနေဈေးဥပောက်တယ်ဆိုရင်ငါလန့်နေရမှန်ပါဖះရွှေမျက်နှာတော့ပြုံးတော်မူထားပါဗျာဩမုံရွာဘက်ကလည်းဈေးဥပောက်တော့ပါဖះမုံရွာဘာပြစ်ပြန်ပြီလဲကွာမုံရွာချောင်းမှာမိုင်းရှင်းလာတဲ့စစ်ကြောင်းကိုမနေ့ကမနေ့ကမနေ့ကဖះအေးငါပြစ်တော့မုံရွာမှာမိုင်းရှင်းလာတဲ့စစ်ကြောင်းကိုမိုင်းဆွဲလိုက်တာမွေးငါဆယ်ပွဲပါဖះဆယ်ပွဲပါဖះမင်းဟာလေကွာ
မိုင်းသွားရှင်းဖို့သွားတဲ့ကောင်တည်းကမိုင်းဆွဲခံရတယ်ဆိုတော့ဘုံသေးပါဘူးဟာမင်းတို့ဟာလေမှန်ပါဗျာဒါဘွဲကဘယ်နှပွဲ10ပွဲပါဗျာကုံပါဘူးကွာကုံပါဘူးဗျာရွှေစိတ်တော်ဖြေလိုက်ပါတန်ပါတယ်ဗျာနေ့လည်တန်ပါနောက်မို့ဆိုပြည်သူလူထုကနေမိတာပဲဖြစ်ဘသူပဲဖြစ်ဖြစ်အများကြီးနေမိဒီချက်မကဒုက္ခရောက်နေပါဦးမယ်ဗျာမိုင်းရှင်းတဲ့ကောင်တည်းကကွာမိုင်းထီရတယ်လို့ပြည်သူလူထုအတွက်ထောင်လာတာမဟုတ်ဘူးအဲ့ဒါငါတို့ထောင်လာတဲ့မိုင်းတွေပဲကိုမိုင်းကိုကိုသွားရှင်းနေတိတ်တာတိတ်ကျစုရဲ့ကောင်းပါလေဗျာလေကောင်းပါလေလားဝမ်းသာတော်မူပါတယ်ခင်ဗျာဒီတခါရှင်းလို့ရှိရင်ကျွန်တော်မျိုးအယောက်30လောက်ရှင်းခဲ့လိုက်မှာအခုက10ယောက်ပဲရှင်းခဲ့လို့10ယောက်ပဲမွေးငါဖြစ်သွားတာတော်သေးတာပေါ့ကွာငါ့ကိုလိုက်သွားလို့မပြောလို့မှန်ပါနော်ဟောဒီကတခင်းနဲ့တိတ်မကြတော့ပါဘူးအခုရှင်းနေလားမိုင်းအဲရတယ်ငါတို့ကျွန်တော်မျိုးမိုင်းထောင်လာနေလိုက်ပုံမရှင်းနေလားအဲငါတို့မျိုးကတင်ယောဂါနဲ့တင်ပါဟာလားငါဒီမှာယောဂါမရှိဘူးမင်းစီက AIDS ခဏကအဲ AIDS ခဏမှမင်းကဘာမှပုံမနေနဲ့ AIDS မဖြစ်ခင်ကိုအရင်တင်ပါဟာကောင်းတာလူကြီးပြောစမ်းပါကွာမင်းကြီးရဲ့မှန်ပါဗျာရွှေစိတ်တော်မညိုးပါနဲ့ဟောလုတ်ပြန်ပြီရွှေစိတ်တော်မညိုးပါရွှေမျက်နှာတော်လေးပြုံးတော်မူတာပါဗျာအဲ့တော့ဟမ်စစ်သင်းမောရှစ်စည်းကို KIA နဲ့ PDF တရားဟာတိန်ချာမိရှိကြောင်းပါဗျာတိန်ချာမိရှိကြောင်းပါဗျာအော်ငါတို့စစ်သင်းမောရှစ်စည်းကို KIA နဲ့ PDF ကတိန်ထားတယ်မှန်ပါဗျာအဲ့တော့အဲ့ရှစ်စည်းကိုလည်းသူတို့ကမတုံးလိုက်ပြင်ဖောက်ခွဲပြင်မှာပါဗျာဒီကောင်တွေကွာငါအမတမဝမ်းသာဖို့ကောင်းပါတယ်ဗျာနေလင်ဝမ်းသာပါလားငါမှလည်းသင်းမောတွေလည်းကုန်လေနေလည်းကုန်အခုဒီကောင်တွေမိထားတဲ့ကြရင်နဲ့ PDF ကတင်းမောရှစ်စီကိုတိန်းထားတယ်ငါတို့တင်းမောရှစ်စီကိုကျွန်တော်မျိုးတို့တင်းမောရှစ်စီကိုသူတိန်းထားတဲ့ပြင်ဘာမှမလုပ်ဘဲနဲ့ဖြက်စီဖောက်ခွဲပြတော့မယ်ကိုဖြက်စီဖောက်ခွဲမှာပါဗျာမျောစီကကောင်းလိုက်တော့ကွာမင်းမျောပါနဲ့ဖေဟာရွှေစိတ်တော်ချမ်းသာလိုက်ပါဖေဟာဘယ်လိုလဲဆိုတော့အရှင်ဘရားမန္တာတွေရှင့်လို့ရှင့်စီဘိုးတွေကုန်နေပါဦးမယ်ဗျာအဲ့ဒါလေချွေတားမယ်ခါချွေတားမယ်ဖေဟာတခြားတရင်ပြောကွာမမဖားကန်လက်ကီမဟိုတယ်မှာပြိမိနေတဲ့ကျွန်တော်မျိုးတို့စစ်ခွေးတွေကို KIA နဲ့ PDF တွေနဲ့ဝိုင်းထားပါတယ်ခင်ဗျာဝိုင်းကြပါလေရက်အကြာကြီးဖြစ်နေပြီဒီကောင်တွေအဲ့ထဲမှာပိတ်ပြီးနေတာကဟိုမင်းဟိုတလောကရောက်တင်တယ်လေပြည်သူတွေကိုတစားခံလွတ်ထားတယ်ဆိုတာလေမှန်ပါပဲအခုပပလဲကိုဝိုင်းထားလိုက်ပြီပပလဲကိုကျွန်တော်မျိုးတို့အဲ့ဟိုတော်လိုင်းအင်အားစုတွေကဝိုင်းလာပါတယ်ခင်ဗျာတော်လိုင်းအင်အားစုဆိုတာပါသေးတယ်ဟော KIA နဲ့ PDF တွေကKIA နဲ့ PDF ကဝိုင်းထားပါလေဗျာဒုက္ခပါပဲကွာထားလိုက်ကွာဒီကောင်ဒေတာမျိုးတွေဖြစ်နေကြထုံးစံဖြစ်နေပြီဟိုသူ့ပေါ့သူတေးသေးချင်းချင်းအဲ့ဒါအေးမကြည့်ဘူးဒါလည်းဝမ်းသာဖို့ကောင်းပါလေဗျာဘာဖြစ်လို့လဲသူတို့ကလူသားချင်းစောင့်စာနာထောက်ထားလို့ကုညီဖို့ဝိုင်းရံပေးထားတာပါဗျာမင်းကကုညီဖို့ဝိုင်းရံပါလားဝိုင်းတာဝိုင်းတာမင်းအသေးပါငါကောင်ဒီမတတ်ဘူးဗျာကျွန်တော်မျိုးတို့စစ်ခွေးတက်လို့မဟုတ်ပါဘူးဗျာကျွန်တော်မျိုးတို့လို့ပြည်သူလူထုကငွေဖွာလာတဲ့တော်လိုင်းအင်အားစုတွေကကျွန်တော်တို့ဝိုင်းဖို့အဲ့ဒီဖွဲ့တဲ့ကိုဝင်သွားပါလားသွားအားနားမမနေနဲ့မင်းအဲ့ KIA တို့ PDF တို့လည်းဝင်လိုက်ပါသွားမလားမင်းကလည်းလိုက်ခဲ့မလိုက်ဘူးသွားဟမ်မလိုက်ဘူးမင်းကြီးစီရီယံလုံးလားမင်းတင်စီရီယံလုံးပါပါလားအော် PDF တဲ့ KIA ကဝိုင်းတာတခြားတင်းပြောကွာမှန်ပါဖေဟာအဲ့ဒါကိုအရှင်ဖေဟာစိတ်မချမ်းသာတော့ဘူးဆိုရင်ကျွန်တော်မျိုးမင်းကြီးဖေဟာစိတ်ချမ်းသာမဲ့တင်းတွေကိုတင်ဆက်ရမယ်ဆိုရင်ချင်းပြည်နယ်တီးတိမ်မြို့ကခါလာရ269တိုင်ရင်မှစစ်ကောင်ကြီးတပ်သားတဦးMA2 တနတ်တနတ်နဲ့လည်းယူဆောင်မိရအလင်းဝင်သွားပါလေခင်ဗျာဟာဒီကောင်ကွာအလင်းဝင်တာကောင်းကောင်းမဟုတ်တနတ်တည်းလည်းယူသွားသေးတယ်ဒါပေမဲ့တယောက်တည်းအလင်းဝင်တာဘာဖြစ်လို့တနတ်နဲ့လည်းယူသွားရတာတုံးတေးမှန်ပါဗျာတနတ်တင်မကပါဘူးလက်ပြဘုံနေလည်းပါပါလေခင်ဗျာကြီးအင်းရှစ်ခုနဲ့ငကြင်းမီအတွဲလိုက်ပါတဲ့တနတ်တည်းလည်းယူသွားပါလေခင်ဗျာဟာဒုက္ခပါပဲကွာအဲ့ဒီတော်လိုက်ရေးရကောင်းတည်းကဒီလိုတက်တက်တွေယူသွားလို့ရှိလို့ရှိရင်မုတ်ဘိုးတွေပေးအလုတ်တွေပေးစားစရာတွေပေးနေစရာတွေပေးကောင်းကောင်းမွန်မွန်ထားတာဟူကွာဒုက္ခပဲကွာဒုက္ခမရပါနဲ့ခင်ဗျာတက်တက်လူတယောက်တည်းအလင်းဝင်တာတက်တက်နဲ့ယူစရာလားကွာမင်းတို့တွေအမှန်မှန်တော့တကယ်တန်ဖိုးရှိတယ်လေးစားဖို့ကောင်းပါနဲ့ခင်ဗျာလေးလေးလေးစားပါလားကပြီးသူလူလူဘက်ကရက်တည်တယ်တက်လက်ထဲတယ်မဟုတ်နှစ်လက်လွယ်သွားတဲ့အပြင်ငခြင်းမင်းကြည်တွေရောကြည်ပေါက်ရှစ်ခုတွေရောအများကြီးသူ့မှာပြင်ပမမနဲ့တဲ့ဝါတာပါခင်ဗျာလက်ပြဘုံလည်းပါသွားသေးတယ်လက်ပြဘုံကအမတမ်းမှလေးစားတန်ဖိုးထားလို့အရှင်မင်းယူလဲအဲ့ဒါတင်ပြတာအရှင်မင်းဂုံပြုတ်ခြင်းပြုတ်လို့ရလေးလေးဂုံပြုတ်ရပါလားလိုက်တက်ပါအဲ့ကောင်တွေလိုက်တက်ပါမတမ်းပါနဲ့ဗျာပုံပါပြီကွာငါပစ္စည်းတွေတော့မှလည်းတင်းမောရှင်းစီအလင်းဝင်တဲ့ခေါင်းလည်းတယောက်တည်းကိုတနက်နက်လက်တယ်နေပစ္စည်းတွေပြောနေကဘဏ္ဍပြားပိုင်လို့လို့ဟမ်ပြည်သူလူလူရှိရာရတိန်ထားတဲ့ပတ်စံတွေမတရားတိန်ထားတဲ့ပတ်စံတွေဓာရင်းနဲ့ပဲရင်းနေတာတင်းမောတွေရောအကုန်လုံးပြီးတော့နေကကိုယ်တိုင်ပြည်သူလူလူကိုပြန်ပစ်တာနေကဘာလို့ဘာလို့နှမျောနေတာ
ฮะมันไม่ย่อหรอกมันไม่ย่อได้เนี่ยงูน่ะจับตีแต่ถ้ามาไม่ใช่หูคุ้ยงูน่ะมาหล่าหล่าออกมาบ่าวมึงจีนี่หาเลยตะคู้มากองหนาวกระเป๋าง่าดิโลกูมาพี่กว่าอืมกูไม่ได้กูไม่ได้แหมๆกองเลยกองเลยไปแหมๆกองมาปี่ดูลุลุอัตอันเนี่ยโหซวยเนี่ยเนี่ยลุกขึ้นมาน้องมุซอเนี่ยนูอ่ะลีนเนี่ยเจ้ไล่ลักษณะจีน่ะเป็ดไล่ฮะ ต่อไล่เอ็งอาซูรีบ่จ่าจิมาจ่าล่ะเนี่ยเป็ดไล่ได้ลักษณะไอ้สิช่องนี่บ่จ่าไล่ปิดูลูลูบ่จ่าไล่เนี่ยบ่ลောက်ดุขะไปล่ะถ้าတော့มิจิอ่ะอลิ้งဝင်น่ะซีเรียลลุกตัวล่ะดีกองตองเนี่ยมะล่ะมามาเผียด่าเลยไม่กล้าซ้อมอยู่เนี่ยเยคุยตะแจจีฮะอะมาต้องตันยิงอ่ะเมดูตะนั่นน่ะอลิ้งဝင်มาบ่ล่ะเผียอ๋อดุขะบ่เว้ยกว่าดีกองนี่อลิ้งဝင်ลงสิงาตะนัดดียูวายูวา กုံတော့มาเว้ยมามาด่าแล้วหวนตาบ่กองมาดิหวนตามากูมาบิกูมาเลยยีละสุตองบีนี่ดิกูมาบิเปียจ้องลาดาริกาจ้องหาชุ่งชุ่งชุ่งတော့มาเปียชุ่งมาบากูมาบิจ้องเนียดาริหาลิจ้องมาชุ่งတော့มาหมดชุ่งนี่บาบิอะมาลิเกรอมูอ่ะโอ้